ကုဆလက်ပြီးတော့ရတနာဦးကနေပြီးတော့ဖျော်ပြချင်းမြုံမှာဖြစ်ပါတယ်ဖုန်းဆက်တာဘယ်သူလဲ Hello Hello ဖုန်းဆက်တာဘယ်သူလဲ